ချစ်ကနေစားပါတော့ရွှေပြည်သူညီကောင်မွန်ဝတ်များအားလုံးပဲမင်္ဂလာပါခင်ဗျာရွှေပြည်သူများခင်ဗျာကျွန်တော်တို့ပြည်တော်ရေးသံရမြန်နိုင်ငံတော်ဟာခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတကာနိုင်ငံဖြစ်တည်နေအများတွင်ထွက်တဲ့ဇာတ်များပေါ်ကျော်လာတဲ့နိုင်ငံတကာနိုင်ငံဖြစ်တယ်လို့ယဉ်ကျေးမှုအမှုနဲ့ပေါင်းများစွာလဲတည်ရှိတဲ့နိုင်ငံတကာနိုင်ငံဖြစ်ပါတယ်ယဉ်ကျေးမှုအမှုနဲ့ပေါင်းများ
အချိုလေးချင်းပြည်စင်တွေပုံများကိုရိုက်ကူတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာ။မျိုးတွေကဒီလိုရဲ့ရဲ့ဆက်ဆက်တတ်တာဖတ်တာတွေကိုမကြည့်နိုင်ပါဘူးတဲ့မရှုစိတ်နိုင်ပါဘူးတဲ့ကဘာကိုယဉ်ကျေးအောင်သူတို့လူမျိုးတွေကတင်နေရတာလေ။ဘွာအပြောခံရတာ။အေးရှိစီတော့ကဲမတွေ့ရဘူးကွာမတွေ့ရဘူး။စီစဉ်ဖြစ်ပုံကတော့အမဒီအနှစ်130 Great ဥပိုးစိန်အမတရားပွဲပြီးကြတဲ့ကဒီပါတော်မူဒုတိယတင်ဆက်ခြင်းနဲ့ဇာထုတ်အဖြစ်အမစိတ်ထဲမှာရည်တန်ခဲ့တာပေါ့နော်ဆိုတော့အဲ့ဒီဟာလေးကိုမဖြစ်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကလေးနဲ့ဘာကြောင့်လဲလို့ဆိုတော့ဒီပါတော်မူကတကယ်တမိုင်းနောက်ခံဇလန်တပုတ်ဖြစ်တယ်တကယ်ဟိုပါပေါ့နော်ဟိုလိန်လို့ညာလို့မရတဲ့တကယ်နောက်ခံတမိုင်းဖြစ်ရမှန်ကြီးဖြစ်တဲ့အတွက်ကြောင့်မလို့လောက်ကင်ရတာလဲအမားတို့တာဝန်အရန်ကြီးလေးပါတယ်ဆိုတော့ဘာကြောင့်လဲလို့ဆိုတော့ဒီပါရမူကတစ်ချိန်တစ်ခါတုန်းကအမားရဲ့ပါကြီးတွေဖြစ်တဲ့ဂရိဥပုစိန်ရဲ့သားများဖြစ်ကြတဲ့ဝနာကျော်တင်ဥက္ကနတ်စိန်နဲ့ဥတသက်စိန်တို့ကပြဖြော်ပြခဲ့ရနေပြီးတော့စတင်အောင်မြင်ခဲ့တယ်ဒီသူတို့စတင်ကပြတာကတော့ဆိုင်းဆရာမကြီးတော်တကုံခင်ခင်လေးရနေပြီးတော့စာဆိုတော်ဆိုတဲ့ဝတ္ထုသုံးအုပ်တွဲကိုရေးသားပြုစုပြီးတဲ့အချိန်မှာဒါလေးကိုဇတ်ထုတ်လေးကပါလားဆိုပြီးသူကစတင်အကြံပေးတဲ့အတွက်ကြောင့်သူတို့စပြီးတော့ကပြခဲ့ကြတာပါအဲ့ဒီမှာတည်းကကြော်ကြားခဲ့တယ်နောက်ပိုင်းမှာတော့ဒီအမရဲ့ဟိုအကူဝင်ွယ်တွေဖြစ်တဲ့ဥရဲစိန်နဲ့ဥညွင်စိန်တို့ကနေပါစိန်မသဘင်ကနေပဲကပြခဲ့တာမှာနာမည်ကျော်ကြားလူကြိုက်များခဲ့တဲ့အတွက်ကြောင့်တကြောင်ပေါ့နော်ဒါကိုဟိုအမားကမျိုးဆက်ကိုပြန်လဲပြီးတော့အဝေဆက်ခံတဲ့နေတဲ့ဖော်ထုတ်ပြသချင်တာတကြောင်တကယ်တမိုင်းဖြစ်ရမှန်ဖြစ်တဲ့အတွက်ကြောင့်မလို့ဒီခေတ်ကြီးမှာဒါကိုပြန်လဲပြီးတော့ပြသချင်တယ်ဒီအခုဟိုနောက်လာနောက်သားတွေပေါ့နော်ခေတ်လူငယ်လူရွယ်လေးတွေဒါလေးကိုသိစေချင်တယ်။ဟောငါတို့ရဲ့ဒါနောက်ဆုံးမင်းဆက်ပါလားဆိုတဲ့ဟာကိုသူတို့သိစေချင်တယ်ပေါ့နော်။အဲ့ဒီအကြောင်းရင်းလေးတွေတကားစုံကိုပြောပေါ့နော်။စုံကိုပြောအတတ်ပညာတွေတပင်မှာတင်ခေါ်ပပျောက်လာတာဖြစ်တဲ့အတွက်ကြောင့်မလို့ဒီစုံကိုပြောအတတ်ပညာများကိုလည်းပြန်လဲပြီးတော့ဖော်ထုတ်ပြသချင်တဲ့သဘောနဲ့အနှစ်130တုံးကဥပုစိန်ပွဲတုံးကစုစည်းခဲ့မိတဲ့အမားတို့ရဲ့တပင်ညီကမုံမားတွေပေါ့နော်အဲ့ဒါသူတို့တွေအကုန်လုံးကနေပြီးတော့စူးစီးမှုအင်အားကိုယူပြီးတော့အမပြန်လဲပြီးတော့ဖော်ထုတ်ပြသခြင်းဖြစ်ပါတယ်ဇလန်းကိုပါတော်မူဆိုပေမဲ့လို့တော့ဒီခေတ်လူငယ်တွေလူဟိုစာတည်ရအောင်လို့ဆိုပြီးတော့အရှိတ်ဘက်မှာအမပြောဟို playback ပေါ့နော် opera လို့ပုံစံမျိုးလေးနဲ့ဒီဇတ်ထုတ်တဲ့ဟာ characters တွေအကုန်လုံးကိုပေးသက်တည်တည်သွားအောင်လို့အရင်တင်ပြမယ်အဲ့တော့မောင်မောင်တုတ်ဆိုတာဘလို့လဲမောင်ပင်ငယ်ဆိုတာဘလို့လဲเนาะဒိုင်းခင်ငယ်ဆိုတာဘသူလဲဆိုတာလေးကိုသိအောင်လို့ opera အနေနဲ့ထုတ်ပေးမယ်အရှိတ်ပိုင်းမှာအဲ့ဒါပြီးသွားတာ ਨੇ အထုတ်ဝင်တစ်ပါးသားတွေကိုတန်းဝင်သွားမယ်ဘာဖြစ်လို့အထုတ်ဝင်တစ်ပါးသားတွေဝင်သွားလဲလို့မြင်လို့ရှင်နှစ်ပါးသားဆိုတာကိုအမားတို့တတ်တတ်ကြားရမှာမထည့်ကျင်တော့လို့အထုတ်ဝင်တစ်ပါးသားဆိုတာဒီကပ်ပြတဲ့ဇတ်ထုတ်ကြီးတဲကဟို character စီရနေပြီးတော့နှစ်ပါးသွားကပ်ပြတဲ့ပုံစံမျိုးကိုအထုတ်ဝင်နှစ်ပါးသွားလို့ခေါ်ပါတယ်အဲ့တော့အထုတ်ဝင်နှစ်ပါးသွားကပ်ပြမယ်အဲ့ဒါပြီးလဲပြီးသွားရောတန်းပြီးတော့မတော်နန်းတဲ့နော်တီဘောနန်းတဲ့တီဘောစုဖျားလက်နန်းတဲ့ကိုပြမယ်နန်းတဲ့ပြီးသွားလို့ရှိရင်မတော် interval ပေးပါမယ် interval ပြန်စတဲ့အချိန်မှာဘိတ်သိမ့်သွန်းနေလာကန်းနေပြီးတော့နောက်ပိုင်းပါတော်မူတဲ့အထိစတိုက်ပြဖို့အစီအစဉ်ရှိပါတယ်မတော်အနှစ်130 great ဥပိုးစိန်တုံးကလိုမျိုးပရိသတ်တွေမတော်မပါတော့ဘူးဟိုဘလို့ခေါ်မလဲဆိုတော့ဒီပါရမူဆိုတဲ့ဇတ်ထုတ်ကြီးကိုဟို solid ပေါ့နော်ဒါကြီးပဲမတို့တည်ပြီးတော့ကတ်တင်တဲ့ဟိုပါပေါ့စိတ်ကူးစိတ်တန်းလေးနဲ့ပေါ့နော်တခိတခါနည်းနည်းပြန်လဲပြီးတော့ဆန့်သစ်ချင်တဲ့သဘောမျိုးပေါ့နော်ဆိုတော့မတို့အနေနဲ့ရက်ရက်ဟိုအတိုင်းတိုင်းပြည်ပြည်ပေါ့နော်ဒီ opera ကြီးတွေပြဿတ်ကြီးတွေလိုက်ကြည့်တဲ့အချိန်မှာသူတို့တွေကသိပြီးတော့အဲ့လိုပရိသတ်လိုမျိုးနော် variety တွေစိတ်မပါကြဘူးမပါဘဲနဲ့ဒီ solid သူတို့ကပြတင်တဲ့ဒါကိုပဲကပြတာကိုမလိမ့်လာတွေ့ရှိရတယ်။ဆိုတဲ့အခါကျတော့အခုလည်းအမားတို့လည်းဒီလိုပဲပါရမူကပြတင်တယ်။ဘာမှပရိသတ်မထဲတော့ဘူး။ပါရမူ solid အမားတို့အစားဆုံးကပြတင်တဲ့သဘောရည်ရွယ်ပြီးတော့ပေါ့နော်လှုပ်ကြည့်တာပေါ့
ပြောတော့အများကြီးတော့မပါလာဘူးဒီဇတ်တပင်ရွာတွေကနေပဲများတယ်ဘာဖြစ်လို့လဲဆိုတော့ဒါမျိုးကအပြင်ကနေပြီးတော့ခေါ်လို့ရှိရင်ရတယ်တပင်ဇတ်လေးကိုမပြီးပါဆိုတဲ့အတွက်ကြောင့်မလို့ဇတ်တပင်တွေကပဲတုံထားတာတော့များတယ်ပါရမုဇတ်တော်ကြီးအရဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ရှေ့ဘုရင်မင်းမြတ်များတွေကမှနောက်ဆုံးမြေတပါဖြစ်တဲ့တိဘောမင်းပါတော်မူတဲ့ဇတ်တော်ကြီးတစ်ခုလည်းဖြစ်ပါ
ဒီကြီးကိုတက်ဆက်တော်ကြီးကိုတော့အနော်မှာဒုက္ခမတပင်မှာစီစဉ်ပြီးတပင်အနုပညာရှင်ပေါ်များစွာကတက်ဆက်ဖြောပြပေးတော်မှာဖြစ်ပါတယ်ခင်ဗျာမှန်ပါဗျာဟေးမင်းလည်းမျက်နှာပြုစကားတတ်တင်တာတော့တတ်တာပဲကွာဒါမင်းကနှစ်ပါလွတ်လာတယ်မင်းကနှစ်ပါလွတ်လာတယ်ဟုတ်ပါစေပါဗျာအေးအေးမင်းရောက်ဥပါမကြည့်တယ်ဝဲဝဲဟူအာဒီတက်ဆက်ကွာကဲပေါင်းပြောရအောင်မေကွာမပြောနဲ့အလုံးမပြောဝဲဟူအာဒီ ဘာလို့ဒီလဲငါတိပြရီကွာဟူအာဒီဒေအာပရင့်ညောင်ယန်အန်ပရင့်ညောင်အော့ဟာဖယားမလာမယ်မောင်မြေကြီးဖယားမလာမယ်မှန်ပါဗျာဟမ်ဒီညောင်ယန်ကိုလိုနဲ့ညောင်အုပ်ကိုလိုတဲ့တို့ချင်လိုက်ကြကွာအေးလူစမ်းကတွေ့ပြတယ်ကွာညောင်ယန်ကိုလိုနဲ့ညောင်အုပ်ကိုလိုဦးချမ်းကယောမင်းကြီးဥဖို့လိုင်းနေရာပါအသက်ရွယ်ကြာကြာတဲ့တတ်တော်စီမှတ်ကြည့်တယ်ပေါ့နော်အဲကုန်းကြီးပါလေအူချမ်းစပီဒီမြားကြီး
wadana habit bo tu ye ajin wadana tu a tapong ni yang kaung ni tai bi ye tapong ni tu a thot le bo de a lo tapong ni tu pe de tapong ni ya me lwe e kan ko mhan twa da de li tu a tapong ne yut phat da ri ba lo u chan tapong ni tor tor che ya ba de u chan nu ko ri ya ma ko tai bi ko lu myu ye di หน่วยรวงนี่บ่เนาะบิ้งเนี่ยหน่วยรวงนี่เนี่ยตําแหน่งจ้องอยู่ดิอย่างสิทธิ์ဝင်ซ้าเก็บบาดเลยโหเสี่ยมายีตะกงคิงเกลียะวุฒุยีดิส่วนซาซอวุฒุยีดิส่วนเมียนๆนูนูก็พักเก้อไอ้กระเดะก็ไอ้เนนวินโหอสินลาจ้องนี่ก็ยังสิทธิ์ဝင်ซ้าเก็บบาดเลยอะคูโลโหต้ายบีเยอธิปติปัญญาရှင်ကြီးดิเนาะสัตตะเป็นมีวุฒุเสร็จကြီးดิဖြစ်တယ်စိတ်မဟာတပင် สมิงดาสุจีเนี่ยတွေ့ပြီးတော့สมิงดาสุရဲ့နာမည်ကျော်ပါတော်မူကြီးကိုကားပြမယ်ဆိုတော့အလင်္ကာသားတယောက်နေနဲ့အရန်ခုံယူပါတယ်ယနေ့လူငယ်ပြည့်တတ်တွေတကယ်ကြည်တင်တယ်ကြည်ရင်လေအရန်ကျင်းတ်သွားမှာဟာကိုတိုင်းပြည်ကိုလူမျိုးတွေရဲ့နန်းတွင်ဟိုဟောဘီနဲ့မိဖုရားတို့ရဲ့အတိုင်းဓာတ်တွေအာသာจิตတွေအာနေจิตတွေကိုတိုင်းပြည်ဘာကြောင့်ဆုံးရှုံးရတယ်လဲဘာကြောင့်ဒီ တိုင်တပါလက်ထဲကိုရောက်သွားတယ်လေဘလူတွေကြားထဲမှာရှက်ထိုးတွေဝင်နေတယ်လေဘာတွေတတိထားမလဲဆိုတာဒီအဲ့မှာပညာတွေအများကြီးပါလာမယ်တာဒီပါရမူကြီးကတော့စေမဟာမိသားစုကြီးရဲ့ဟိုဒိတ်ဒိတ်ကျဲနာမည်ကျော်ဇလန်နေတယ်မှာတခုပါဝင်ဖြစ်ပါတယ်ပြီးတော့လေဦးချန်တို့ဟိုမင်းသားစပြည့်တဲ့အချိန်မှာပါရမူဟာဦးချန်တို့ရင်ကိုခုန်စင်ခဲ့ပါတယ်အဲ့ဒီတုန်းကလေးကဦးချန်တို့ခွေတွေနားထောင်ပြီးသဘောတူကြားခ
good time be a good set me, Yadario, Lila Rekama, hot yan same in it. Oh, time be a decay, Muman Piau deo, Tidil Jaja Lila be, Kanganana eating city, Yada Shire, Piro English, yet don't know Nule, a Piazza Jima Niamali, Piro Nanganya, Pinyashin, and the Pinyashin couldn't love you, Piobi, be Tensebi Bubonaru. The canes leading Nuli or the through here, Moose Jay is Yagi, Palo Muganichima, Yin Josia, Sinapau, the Sangwajari, setting you like Kana in a Jesus or Jenny Lumiru, Sampiojana, Tilu Nemasat the Bema, Kana Muri, Mapia on Pian Ponido, Luma Pizza and Tiba Halu, Kanza Biba, your same had the mere pretty ali, a year. ကျင်းနှစ်နေကြမှာပါဝိရပီတို့များခင်ဗျာပါရမုဇတ်တော်ကြီးထဲမှာဆိုရင်တော့တိဘောမင်းနေရာမှာမင်းသားဆိုင်စုဖရာလက်နေရာမှာတင်စာမိုးဝင်ကင်းဟိုမင်းကြီးအဖြစ်စိတ်မအတပင်မှဦးညီဝင်စိန်တိုက်တာမင်းကြီးအဖြစ်မင်းသားမိုးမင်းရောမင်းကြီးနေရာမှာရွှေမန်းဦးချမ်းသာလေသိမင်းကြီးအဖြစ်မင်းသားကြီးမိုးဝင်တိုင်းခေခင်အဖြစ်မင်းသားမျိုးဝင်းတပည့်ထွန်းနဲ့အခြားသောတပင်လောကမှာအမိပညာရှင်ပေါ်များစွာကလည်း
နေရနေပြီးတော့ပုံဝင်သေးဆုံးမှဖြစ်ပါတယ်။ဒ
di tipu mimpar muzi doya cenderu apu kena si mono kena si nu udah tasya inu fusi si nu lade dia awam yang kita satu kita biar cenderu apiri ugli setelah biar si mada mesat ma kapiro sesiapa awam yang jauh jaga de di tahu tipu mimpar muzi doi ma cenderu tipu mimpi ani kah mesro kau ni jure wan lewan tabare apa lo sero Jono apiri uli dekaga leza doyu, jono semua tu pun puse musa ni ne, jono kapi ayat wala wantar le, caw le caw mule, apa tu sebab? Jono puri apiri uli lokal, mami masuk caw dapa. Kali mac di tiwamin par musa doyu mac jono tiket main kereta tiwamin ni ani pawai, tensa ame sebab, jono itu pun tadah ni ngeba deh, nuba deh, kene ni tadah mah. Dilu tahu pi ada dua jam, jangan kau jangan kau umi. Kalau dahau, ya ya aja macam tu. Tiap hari esok kau jangan muiya bal. Kalau muiya le suruh, ayam ada mas sajir dua jam. Mungkin saya dah kah le, dekai kau jangan rumah mana ingat ye, pipi. Jangan nandung show dobo kau dekai kau pikir le selang amau kapi le dua jam. Jangan ruah tepen deh pi dua jam. Pi dah le tarik tidur ya wah. Kapiara ni amalan, malu meja bau, jenar yosin ayat lu mau bau. Itu aja, jenar segala lawan ni asa ati aja, jenar lawan ni barai, season ni barai. No tiba mih kereta gua yang ni, cuaca ni barai. Tiba mih tu ye pipi kere selain liu le, jenar kapiara gua ya kere aduat, jenar semua tu mih music jenar sahih, ayam wanda mih barai. Okay. เมื่อปีที่แล้วเนี่ยที่นี่มาส่วนนอที่ผมเป็นปารามุเดสตัวจีเดมาสักคำเนี่ยพิจารณ์เก่งหูเมจิมิสตาโชนิโคลัสมอนเตมอมเยนี่เนี่ยมาพาวินเตอร์สามีอันนี้เป็นยาชิมยามามีมีด้วยสักคำเนี่ยเนี่ยอาอาปาเดียลิเจเนียชิวาเรกเนี่ยเมื่อปีที่แล้วเนี่ยจันทร์ดูอากุเดสเปกเกอร์อาร์โรและจะมีมาพิจารณ์เดสตัวเมย์ปารามุสตัวจีเนปัตตาบีอจูเลจิมพิเศษหนุ่มยากุเดสเปกเกอร์พิปารี ที่บารมุสตัวจีบุรอออกัสลาต้องเจียนเนต้องเจียนิมยามาอันนี้ถ้าใครจะอยู่ไหนอยากคนไหนดีดีมาพิบิเดนซาต่อมาพิบารักเมียงที่ชูนิจาร์เรมีบ้าบิดุนี้กูมารมันเนี่ยอารมณ์เสียใจจริงกูจะมาเจนิเป็นสงจาวาเจรุสุดท้องไปไล่ปารีอารมณ์ถูกเบจิสุดเอชิบารักเมียง